အခုကျွန်တော်ဒီဗီဒီယိုမှာပြောသွားမယ့်အရာတွေအကုန်လုံးကကျွန်တော်ရဲ့တွေ့တာစိတ်ခံစားချက်နဲ့ပဲပြောသွားတာဖြစ်ပါတယ်ဘယ်သူမှမလဲကျွန်တော်စုံစမ်းမယူထားပါဘူးအဲကောင်းရင်ကောင်းတယ်မိုက်ရင်မိုက်တယ်ကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်ဘူးပဲကျွန်တော်ပြောသွားမှာဖြစ်ပါတယ်ရှုပ်ဒီနေ့ကျွန်တော်တို့ရေသွားကူးမှာဖြစ်ပါတယ်နိုင်တာနောက်ပိုင်းတက္ကသိုလ်နာကရေကူးကန်တစ်ခုကိုသွားมาဖြစ်ပါတယ်ကျွန်တော်အပြိုပေါက်ကြီးနဲ့သွားมาဖြစ်ပါတယ်ဒီတစ်ခါတော့ကျွန်တော်တို့အဲ့ဒါဖက်လည်းမဟုတ်ပါဘူးအပြိုပေါက်ဖြစ်ပါတယ်ပရိုပေါက်ပါတော်လေလိုက်ဒီဝါလောက်တော့ပြန်ရမှာနှစ်ရက်လောက်သွားနေဖြစ်ပါတယ်အဲလောဒါဟွာပေါ့နော်နောက်ပိုင်းတက္ကသိုလ်လမ်းမကြီးပေါ့အဲလမ်းမကြီးရာနေပြီးတော့มาကျောင်းကျော်သွားมาပေါ့နော်ကျောင်းကျော်ကျော်ထန်းတဲ့ဘင်းတာတုံရောက်ခန်းနီးมาကျွန်တော်တို့အဲ့ဒီရေကူးကန်ရှိပါတယ်အဲ့တော့ကျွန်တော်ဆက်သွားလိုက်ပါအောင်မယ်တတာဟုတ်ပါဘူးဘာသူကအော်ဒါရုပ်ပြရမှာကဲဘူးဆိုရောရောက်လာပြီပေါ့နော်အဲကျောက်ဒီမှာပေါ့နော်စိမ့်လက်ဝေရေကူးကန်ပေါ့နော်အပန်းဖြေရေကူးကန်ဖြစ်ပါတယ်ဟုတ်ကူးလိုက်ပါအောင်မယ်ပေါ့နော်ဘလို့အချိန်နေရှိလဲဆိုတာကျွန်တော်တို့အကောင်းကျိုးကြောင်းလေးပြန်ပြောပြမယ်ပေါ့နော်ဟိုဘက်ကဟိုဘက်ကကျွန်တော်ဒါထန်းတဲ့ပင်တာဆောင်ဘက်ပေါ့နော်အဲဒီဘက်ကဆိုရင်ကျွန်တော်တို့ဒါဟိုပါပေါ့ဘယ်လိုပြောရမလဲကျောင်းပေါ့နော်နောက်ပိုင်းတက်ကလို့ကျောင်းလိုင်တာရပေါ့ဒီလဲဝေရေကူးကန်ဖြစ်ပါတယ်ကဲစပြီးတော့ဝင်ပါပြီဗျာလို့နော်ဒီမှာကကျွန်တော်တို့ကူးတဲ့လူလဲ4000ပါပဲမကူးတဲ့လူလဲ4000ပါပဲဒီထဲကိုဝင်တာလဲကျွန်တော်တို့4000တယောက်ကို4000ပေးရပါတယ်ဒါကြီးကတော့တိတ်တော့မမိုက်ခဏပဲလို့ဒါပေမဲ့ဒီလိုဘန်ဂရိုလေးဒီလိုဘန်ဂရိုလေးဒီလိုဘန်ဂရိုလေးอ่ะဒီလိုဘန်ဂရိုလေးอ่ะဒီတော့ဟုတ်တာမလဲဖရီးပါပြီးတော့ပြင်ပအစားတောက်လေကျွန်တော်တို့ယူဆောင်လာလို့ရပါတယ်ကျောင်းစုဒီမှာပေါ့နေပါပေါ့နော်နေပါလေကျွန်တော်တို့ယူဆောင်လာပြီးတော့ကျွန်တော်တို့ဟိုမှာအိမ်မှာမနာဖက်အဆင်အောင်ပြီးနေပါတောက်ပြီးတော့ရေလေးပါလေကူလို့တော့ရတယ်ပေါ့နော်အဲ့တခုလေးကတော့ကောင်းတယ်ပေါ့နော်ဒါပေမဲ့ဝင်တဲ့လူတွေ4000ကြီးကတော့မကောင်းပါဘူးအဲ့တော့ဒီဆိုင်ရဲ့မီနူးပေါ့နော်ရေကူးတော့မှာဖြစ်ပါတယ်တော့ဒါဟိုပါပေါ့နော်စိမ့်လဲဝေရေကူးကန်ဖြစ်ပါတယ်နော်ကြော်ပြမယ်ဟုတ်တာဝင်ကြီးကတော့ကျွန်တော်တယောက်ကို4000ပေးရတယ်ပေါ့နော်ခလေးကတော့2000ပေးရတာပါနေတဲ့လူကြီးတွေဆိုရင်တော့ကျွန်တော်ထင်ပြောရမယ်ဆိုရင်တော့ဒါလူပိုစီမယ်လို့တော့ပြောလို့ရတယ်ပေါ့နော်တခြားဂျားရဲဆိုရင်တော့ဟိုနည်းနည်းလေးဒီထန်းတဲ့ပင်နှိုင်းတာဘက်ရောက်တာလေးနည်းနည်းပါမယ်အမ်အဲ့လိုမျိုးပေါ့နော်နည်းနည်းလေးဘယ်လိုပြောမလဲပေါ့နော်စနေတင်ကလေးလောက်ပဲစီမယ်လို့ပဲပြောချင်ပါတယ်ဂျားရဲကတော့ကျွန်တော်လည်းတခါမှမရောက်ဘူးပါဘူးဒီဟောက်ရောက်တာကျွန်တော်တို့ first time ရောက်ချင်းဖြစ်ပါတယ်တခါမှလည်းမရောက်ဘူးပေါ့ကျွန်တော် line မော်တွေ့ပြီးတော့အဲရေကူးလို့နေရာရေကူးလို့ရမယ့်နေရာဘယ်နေရာရှိလဲဆိုပြီးတော့ရှာကြည့်လိုက်တဲ့အချိန်မှာဒီရဲဟာလေးကိုတွေ့ရတာပေါ့နော်အဲ့တော့ဆန်းပြီးတော့လာကူးကြည့်တာဖြစ်ပါတယ်အခုကျွန်တော်ဒီဗီဒီယိုမှာပြောသွားမယ့်အရာတွေအကုန်လုံးကကျွန်တော်ရဲ့တွေ့တာစိတ်ခံစားချက်နဲ့ပဲပြောသွားတာဖြစ်ပါတယ်ဘယ်သူမှမလဲကျွန်တော်စုံစမ်းမယူထားပါဘူးအဲကောင်းရင်ကောင်းတယ်မိုက်ရင်မိုက်တယ်ကြိုက်ရင်ကြိုက်တယ်မကြိုက်ရင်မကြိုက်ဘူးပဲကျွန်တော်ပြောသွားမှာဖြစ်ပါတယ်နော်အဲ့တော့ဒါပါပဲကျွန်တော်ဆက်ကူးလိုက်ပါအောင်မယ်ကိုရောတော့ပြောရှင်းစရာတော့ကောင်းပါတယ်နီးတဲ့လူဆိုရင်တော့လာခဲဖို့ပဲကျွန်တော်ပြောချင်ပါတယ်ဆက်ကူးလိုက်ပါအောင်မယ်
ဒီပြန်လုံးမဲ့လူပြောက်ပေါ်လာပြီဟုတ်ဒီမှာဟာမှာဗီဒီယိုတော့ကြည့်ရပါဒီမှာလုံးဝညာလို့မရဘူးလားဒီမှာတိုင်းထားရတယ်ဟုတ်ဟမ်ဒီကြိုက်တော့ဒီပေါ်ပါဘာဘာဘာဒါမှိုင်းတယ်ဟုတ်ဒီပေါ်မှာတော့ဒီမှာတိုင်းလုံးမှာโอเคငုံမငုံမ Yeah.